အားလုံးပဲမင်္ဂလာပါခင်ဗျာ Audio ပိုင်းစောင်းနိုင်မှကြိုးစားပါတယ်ယခုဖတ်ပြပေးမှာတော့ဆရာကြီးရွှေဦးတော်၏စုံထဥဆန်ရှာဝတ္ထုတို့များတဲ့ဟာကြာလောလူလောဆိုတဲ့ဝတ္ထုတို့လေးပဲဖြစ်ပါတယ်အားပေးနားဆင်ကြပါအောင်ခင်ဗျာကြာလောလူလောယခုကမိတ်ဆွေကြီးဥဆန်ရှာသည်အားလက်ခွင့်ယူ၍အနားယူ၌ခိတခဏမျှကျွန်တော်နှင့်နေထိုင်ရန်ကတာမျိုးတို့လာရာမိတ်ဆွေရင်ချင်းတွေ့ကြရသည်နှင့်အားရပါရစကားဆက်မြေဆက်မိဆက်ရာပြောဆိုကြရင်ရှေးနှစ်20ကျော်လောက်ကအတူပျော်ပျော်ပါပါနေထိုင်လာခဲ့ကြသောအကြောင်းများကိုပြောဆိုရာမှထိုစဉ်အခါကပြင်လေးပင်ရွာတွင်ထူဆန်းသောလူတိုင်းမှုတစ်ခုအကြောင်းကိုသတင်းစာများတွင်၎င်းဥဆန်ရှာ၏ဆောင်သားဝတ္ထုများတွင်တော့၎င်းရေသာဥပါဒလာဟုမေးလိုက်အားသူဆန်ရှာသည်ပလက်ကလက်ထိုင်ပေါ်တွင်ပလက်လှန်ပြီးပါဇက်တွင်ကြိုက်ထားသောဆေးတံကိုပြင်းစွာဖာ၍မိโกများကိုတဖြည်းဖြည်းထုတ်ကာမိမိစိတ်ထဲတွင်တစ်ခုခုကိုစဉ်းစားနေဟန်နှင့်အတန်ကြာကြာခွေရစ်တက်နေသောမိโกများကိုမောကြည့်နေလေ၏တောင်းကြမှသတိရလာသောလက္ခဏာနှင့်ဥဆန်ရှာကဟုတ်ကဲ့ကြာလဲအတော်ကြာသွားပြီကျွန်တော်မှတ်မိသလောက်ဖြစ်သတင်းစာများထဲမှာရောဝတ္ထုထဲမှာရောမရေးမိဘူးသေးဘူးဗျဟုတ်ပြန်ပြောလေကျွန်တော်ကလည်းဟုတ်တယ်ဗျကျွန်တော်လည်းဒီလူတတ်မှုအကြောင်းကိုဘယ်မှမမဖတ်မိဘူးအဲ့ဒီလူတတ်မှုကိုစဉ်းစားမိတိုင်းကြောချမ်းမိတယ်ခင်ဗျားတို့စုံတော်များဟာလည်းဘယ်လောက်ညံကြီးတယ်ဆိုတာအံ့ဩမိတယ်ကျွန်တော်တို့အတိုင်းသာဖြစ်ရင်အဲ့ဒီကိုပါတင်ဟာနင့်မော်ကလိမ့်ကြပြီကြားကြိုက်ပြီးတည်တယ်လို့မှတ်ယူထားကြမှာပဲဒီလိုပါကိုသိန်းဖေရဲ့ကျွန်တော်လဲခမားတို့ရေးမကြည့်ဘူးထင်တဲ့စကားကလေးများပေါ်လာရတဲ့စိတ်ကူးပါပဲတိတ်ပြီးတော့ကြံစီရတာမဟုတ်ပါဘူးဒုဗိမဲ့ဗျာဒီလိုထူးဆန်းတဲ့အမှုမျိုးကိုတော့ဥဆန်ရှာစုံနာဝတ္ထုထဲမှာပါစရာကောင်းတယ်ဘယ်သူမှမရေးသေးလျင်အလွန်ထူးဆန်းလွန်းလို့ဆောင်သားဝတ္ထုဝါသနာပါတဲ့လူများဖတ်ရအောင်ကျွန်တော်ပဲခမားအခွင့်ပြုရင်ဆောင်သားမောင်ဆန်ရှာဝတ္ထုထဲမှာရေးထည့်ချင်ပါလေဒီမှုကြောင့်ကိုတော့ခမားအစဆုံးသိနေတာပဲမှုစွာအားလုံးကုန်မှမရင်ရေးထည့်တာပေါ့ကျွန်တော်အခွင့်မပြုစရာအကြောင်းမရှိပါဘူးဟုတ်ဦးဆန်ရှာကိုယ်တိုင်အခွင့်ပြု၍အောက်ပါဖြစ်ဖြစ်တို့စုံလင်စွာရေးလိုက်ရပါသည်အင်းရွာမျိုးအထက်၃မိုင်ကွာရွှေလီမြကန်းပေါ်ရှိပြင်လေးဝင်ရွာကလေးသည်ရှေးနှစ်ပေါင်း20ကျော်25နှစ်လောက်ကယခုတည်ရှိနေသောရွာကလေးနှင့်များစွာကွာခြားခဲ့၏ထိုစဉ်အခါကရွှေလီနယ်တဝက်တွင်အလွန်ကြီးသောစိတ်ကန်းတစ်ခုဖြစ်၍လူနေအင်းကြီးအထူးပင်စီကားလာပေသည်၎င်းရွာတွင်နေထိုင်ကြသောကုန်သည်ကြီးတို့မှာရွှေလီနယ်သားများသာမဟုတ်တစ်လုပ်ငန်းကြီးကျယ်သောဒေသဖြစ်သဖြင့်ဗမော၊ကတာ၊မန္တလေးအစားရှိသောမျိုးကြီးများကတစ်ကုံတဲ့များပင်ရွှေပြောင်းလာရောက်နေထိုင်ကြရလေ၏။တစ်တော်ဘက်အရာရှိများနှင့်မန္တလေးမြို့တစ်ပွဲသားကြီးများလည်းမကြာခဏလာရောက်တတ်ကြ၏။ရွာဘက်လည်းရှိလက်ကွင်းများမှလည်းလဲမလို့ရပဲမျက်စိတစ်စုံတစ်လုံးများနှင့်ပြည့်နှက်နေသောတစ်ကွင်းကြီးများသာဖြစ်နေလေ၏။ရွာဘက်လည်းရှိလက်ကွင်းများမှလည်းလဲမလို့ရပဲမျက်စိတစုံတစ်လုံးများနဲ့ပြည့်နှက်နေသောလက်ခွင်းကြီးများသာဖြစ်နေလေ၏ညနေချင်းအချိန်တွင်လဲကျွဲကလောက်တံများနဲ့စူညံလျက်ရှိနေလေ၏ယခုဖော်ပြမည်လူတတ်မှုဖြစ်ပျက်သောချိန်ကာလမှာလွန်ခဲ့သောနှစ်ပေါင်း20ကျော်လောက်ကတကူးလာတကြံအတွင်းချိန်ဖြစ်၍ကျွန်တော်မှာရွှေလီနယ်အကောက်တောအောက်ဖြစ်နေအစိုးရအမှုတန်းတစ်ယောက်ဖြစ်ပါသည်၎င်းတကြံအကျက်နေရတက်ကုံတဲ့များကဖိတ်ကြား၍တွားရောက်ပြောဝဲစားပြီးရေလောင်းကစားခဲ့ပါသည်ပြင်လေးပင်ရွာတွင်ရေပက်ကစားကြသည်မှာအခြားတောရကလေးများနှင့်မတူအထူးပင်ပြောဝဲကောင်းလာပေ၏အကြောင်းတော်ကအထက်ပေါ်ပြသည့်အတိုင်း၎င်းရွာတွင်နေထိုင်သူများမှာဂါသူရွာသားများသာမဟုတ်ဘဲအခြားမျိုးကြီးများမှပြောင်းရွှေ့လာသောကုံတဲ့များဖြစ်ကြသဖြင့်အောက်မြို့ကျေးရွာများတွင်ပြိုလုံးလေးရှိသောထုံးစံအတိုင်းရွာလဲတွင်မန္တကြီးဆောင်းလို့၍ရေအိုးကြီးငယ်များတွင်
ရေပြစ်ခတ်ထားကြ၏လာသမျှဧည့်သည်တို့ကိုယောက်ျားတစ်ဖက်မိန်းမတစ်ဖက်စားကောင်းတောက်ဖွဲ့တို့နှင့်အခန့်ညပြီလျှင်ရေနှဲငယ်ပက်၍လွတ်တက်ကြ၏ယခုကဲ့သို့အခန့်ကျူးမွေးရာမှတဖြည်းဖြည်းနေမြင့်လာသည်ဖြင့်ဧည့်သည်အသွားလာရက်စဲသွားသည်နှင့်တပြိုင်နက်မန္တပ်တွင်ရှိအပြိုလူပြိုတို့ကဆ၍အချင်းချင်းရေပက်ဆပြူကြလေ၏နေ့၁၇နာရီအချိန်လောက်ရောက်သောအခါမန္တပ်တွင်ရှိလူများမှရေမဆိုးသူမရှိအောင်ဖြစ်ရုံမျှမကအကစားကျန်းသည့်ထက်ကျန်းလာ၏ရေရှင်မွေးအကောင်းဆုံးတစ်ခုမှာအသက်ခံရသူကုံတဲ့ကိုဝတိန်မယားသမောသူရှမ်းဆက်မကလေးအသက်25နှစ်လောက်ရှိမအေးရှင်ကခေါင်းဆောင်ပြီးအပြိုကလေး5-6ယောက်နဲ့လာ၍ကျွန်တော်ကိုဝတင်ကိုအန်ကြီးနဲ့အခြားသူ3-4ယောက်ထိုင်းနေတော်သပွဲကိုလာပြီးလင်ကုံတဲ့ကိုအန်ကြီးအားအတင်းဖမ်း၍သူတို့မိမများနေတော်ဘက်သို့ခေါ်သွားကြလေ၏ကိုအန်ကြီးမှာမိမ5-6ယောက်လက်တွင်မယုံနိုင်ပဲလိုက်ပတ်သွားရရှာ၏ကိုအန်ကြီးသည်သပင်ကောင်းသူဖြစ်၍ဘီစရုံကြီးကိုထုံးပေးလေ၏ထို့နောက်ညနာတွင်တနက်ခါလင်းချင်းရင်ဘိုးကြီးကိုချုပ်၍နောက်ပြန်ဝတ်ပေးခြင်းဒုံကြီးကိုမိမထမိန်ကဲ့သို့ဝတ်ပေးခြင်းပါးတွင်အိုးမဲပကွက်များခွက်ပေးပြီးမှဆွဲကြိုတကုံးကိုလယ်ဘင်းမှဆွဲပြီးကျွန်တော်တို့ရှိရာကလေးထိုင်တို့တွင်ထိုင်စေလေ၏၎င်းလုံးကိုမအေးရှင်ကိုယ်တိုင်မိန်းကလေးများအကူအညီဖြင့်လောက်ကင်နေသည်ကိုသူ၏ယောက်ျားဖြစ်သူကိုဘာတင်သည်လဲစိတ်မချမ်းသာသောမျက်နှာနှင့်ကြည့်နေရလေ၏ကိုအန်ကြီးမယားဖြစ်သူမမကြီးမှလည်းမိမိ၏လင်ဖြစ်ပြနေရပုံကိုမကြည့်နိုင်ပဲရှက်ရစ်တော့ပါသဖြင့်မန်းနတ်ထက်မှထွက်သွားလေ၏ကိုအန်ကြီးမှမူယခုကဲ့သို့မိမိခံနေရခြင်းကိုမရှက်သည့်ပြင်ရီမော၍လူပိဋကအလဲတွင်ထိုင်နေလေ၏မြင်ရသူယောက်ျားမိန်းမတို့မှမိသူမြမကြီးမောပဲမနေနိုင်ခြင်းကျွန်တော်လဲတောင်းနေပြီးမှမိတ်ဆွေများကိုနှုတ်ဆက်ပြီးအင်းရွာရုံးသို့ပြန်ခဲ့လေ၏နောက်တစ်နေ့တွင်ကြံအတက်နေဖြစ်၍အလုံးမလုံးပဲမိမိအိမ်တွင်နားနေရလေ၏၎င်းည9နာရီလောက်တွင်ပြင်လေးပင်ရွာဘက်မှတနက်တန်3ချက်ပြစ်တန်ကြရ၍ဘယ်အတွက်ပြစ်သည်ကိုကျွန်တော်မှတွေးတော်၍မရနိုင်မီနောက်တနေ့နနက်စောစော9နာရီလောက်တွင်လှုပ်ရှိသည်နှင့်ပြင်လေးပင်တို့ကျွန်တော်မြင်းနှင့်ထွက်လာခဲ့ရာ6နာရီလောက်တွင်ကုံတဲ့ဥပန်တို့အိမ်တို့ရောက်လေ၏။ကြည်အိမ်ရှိတွင်ရွာသားများစုနေသည်ကိုတွေ့ရသည်ဖြင့်ဥပန်အားအကြောင်းကိုမေးရာမင်းညားကကျွဲကိုကြားခိုက်သည်ဖြင့်ကိုဘာတင်တင်ကိုအန်ကြီးတို့ကြားပြည့်ရန်လင့်သွားဆောင်ရာကိုဘာတင်မှာကြားလင်းအောင်တို့အရောက်တွင်တစ်ပင်ပေါ်မှလိမ့်ကြ၍ကြားဆွဲသွားကြောင်းယခုနဲ့နဲ့အလောင်းရှာရန်လူများစုနေကြောင်းပလိပ္ပတုတိုင်ရန်အင်းရွာသို့ခိတ္တနယ်လည်လာသောအင်းစပတ်တော်ဥခန့်တန်တို့ရွာသားတချို့စောစောကသွားကြပြီဖြစ်ကြောင်းနဲ့ဆက်လက်၍ဖြစ်ပျက်များကိုပြောပြလေ၏ကြံအကျက်နေ့ကကျွန်တော်ရဲ့ကျွဲများလိုက်ရာကျွဲတကောင်မတွေ့သဖြင့်အတက်နေ့နဲ့နဲ့ဆက်လက်ရှာရာနေ့နယ်လောက်မှကြားကြိုက်ထားသည့်ကျွဲသေးတကောင်ကိုတွေ့ရကြောင်းခမားထံကြားဆောင်ပေးရန်ပြောလို့ရမှာကလည်းကျွန်တော်မှဥပုသ်ဆောင်နေလျက်ဖြစ်၍မလွတ်ရပါရွာသားများဒီเจ้าကိုကြားတော့ကိုအန်ကြီးကเจ้าကိုသူပြစ်မယ်လင်းစင်သာထုတ်ပေးပါဆို၍ရွာသားများလင်းထုတ်ပေးတယ်ကိုအန်ကြီးလည်းကိုဘာတင်တို့အိမ်တွင်လက်ပတ်နေကြဖြစ်၍ဒီเจ้าကိုကိုဘာတင်တို့အိမ်မှာပဲပြောတယ်ပြီးတော့ကိုအန်ကြီးကကိုဘာတင်ကြားပြစ်တာကြည့်ချင်ရင်ကျွန်တော်နဲ့လိုက်ခဲ့ပါလားဟုပြောတော့ကကိုဘာတင်ကမလိုက်ချင်ဘူးဗျာကျွန်တော်ကြောက်တယ်ဟုတ်ငင်းဆန်လေထိုကမယားဖြစ်သူမအေးရှင်ကယောက်ျားဖြစ်ပြီးဒီလောက်တဲဝနေရသလားလင်းစင်မော်ကနေကြည့်ရတာပဲကျမတောင်လိုက်ကြည့်ဝင်နေဟုတ်ပြောရကိုအန်ကြီးကဟုတ်သားပဲဗျလင်းမော်ကပဲဘာကြောက်စရာရှိသလဲရဲစေးတင်သွားတာပေါ့ဟုတ်ပြောလိုက်ရမအေးရှင်မှာသဘောကျဟန်နဲ့ပြောင်းရနေလေကိုဘတင်ကလည်းသာဖြစ်လိုက်တာပေါ့ဗျာခမားမှာဘာများရှိသလဲကျွန်တော်မှာဝီစကီပိုက်မလင်းလေးတစ်လုံးရှိပါတယ်တယောက်တစ်ဝက်စီတောက်ရင်ကြောက်စိတ်မရှိတော့ပါဘူးခုတော့မတောက်ရသေးဘူးဗျလင်းမော်ချာမှာတောက်ပါမယ်ကောင်းပါပြီဗျာခမားသာယူခဲ့ပါတော့ဆိုပြီးကိုဘတင်လဲသူ့အိမ်မှာန
ai biang de chelao biang ge de bia. Ku an yi le, tu en do yao lin yao chen me, ta na yan nao, lua yi do pian na be bia. Whisky wo ro, palin lo ma, da wa si kwe te bi. So ra ne a bi yo te ta da de. Now, yan ni chao na yi cha ro, tu ne yao song bi, shua da dong le yao ne, shua te gong si yao dua cha de bia. Lin sin mo yao do ku an yi ya, yao kam ya dwe su bi, ya palin lo ngu, ku wa ting ngu bi da wu. Like Buddha Yuada Miaga, Miare, Rebia. Biro, Mino Pianaro, Jalaga Nibi, who Biovi, Shuadaglimia, Piana Jada Rebia. Tidopi, Turoni out, Lensin Boma, Sam Nijarabe. Tonorole, Nadasun Sune, Natam Nijarabe. Nya, Luci, take Kuna Ilado. Tonat Donja Bitan, Saka Saka, Jaya Rebia. Tonole, Chachin Yuada Miao, Kobi. Miro Mialo, Talan Mia, you be, Nessens you, like Dwarabo. Hojaro, go batting on Madrid. Nabuzulu, Rongi and Pinny there, go and you go that, do ya the bear. General Lensing out Yama, do let Sinla away. Go batting on Bemale, Miro. Scarpia Mabion, I may, Shabago Pian, Lago da Pian, I know there. Do in Yaldi, the Catacoma, Biovia. A more Yao Chin. Belaglet time or Bella Lambi. Luate Balare, whiskey blingo tote. Pangwata, Belindawa jong, eh? Pangwata wallow jong, thou be ma. My aching o, a man called Beba can we? Dwakoya, my aching le. Canajime, go and yingo yawla devia. My aching yama, go and yile, Sagabion, I know that behavior. My aching, eh? One le, ne, one lemon, eh? Pibi muhagaro, Madana no woo. Do jong net, do game. Tenoru, ensign mo yaw be, a jagging mabe, living dwade. Chennai lau charo, a dobe, mamma dwade. Tiro, kubatinga, do chow de, lemo mam, nevo mulu, jorago. Tiro, genoa, chowsia mo poo, whisky yoda, nene dow like bab yoro, do up, doubling long, more dow like devia. Tapi, tahu ni lo, jalanan jaya lagu. Tiro, tu ma, dulu itu mi, tadi jauh lara bo. Jono ah, macam mana suwe me, macam apa bu? Lagi ni ale, mungkin tahu ni lo. Jauh, nenek awal jauh lara, tu mienya lo. Anjing mana we? Lemah mama dah ya bi. Apa awak tengai mau, tada bo? Luar, tolong ini pilih ni lo. Si lelaki ya, pemilik ramalnya, cakap jadu apa boh? Tuh le, macam apa? Bongnya jadu ayo, jadi apa le? Jauh sih ada ni ni hebi, tu boh kau orang dah ber. Di luar jono le, belum mama jangan tau. Jauh tu nenek biar le, luar mama, mama biar pandai le, luar kaya tau me. Di luar ni lo, cakap dia jangan ya bi, jauh. Lantua biang, tenane, the chao, chop biarabo. But a man a chap bilado, mambi de wubia. Now the chap bidoma, trap biarabo. Do we may, a lot from a biwu. Do you swear be, dore wendado. Tenole, penemama dana no woo. Lensing morada, swahalu yang, sound the yarawe. Gadari sunyan aroma, dule, jojo jojo ne, tabi, totada and jayare. Aji ye java bebia. Joe Maiswego, guided jarro, chanam bebu. Napia, do yon shabby, pit that me. Kubanga, the cool of your nigger. The noise said to him, Jode, three yala be. Dilu pionero, marishing up, balloony the lay. Palmia pio de lay who tow ye. Kubanga, me la ya, kubanga. Ome, a door dole me mabia. Nena dong, so ye. Sekarang lepas mata mi, terjadi yang alu dia jauh lagi. Tomin, Tomin, terjadi mah, yang sebab Tomin jauh lagi. Lepas itu yang jual apa? Kau lah tu cang, jangan yau kubang mah. Terjadi itu sekarang lepas mata pen, tu lah kau cari. Terjadi itu jauh jauh tak? Yang sebab Tomin bukan kau anji, macam ni. Tercari alu dia lingkar yau ku, ini mama tu.
ရွာသား၁၀ယောက်၉ယောက်တို့မှာအိမ်ရောက်တွင်ဝိုင်းပွင့်စကားပြောနေသူကိုတွေ့ရလေ။အိမ်မော်တို့ရောက်ရင်အင်စပက်တော်မင်းကပင်စကားဆပ်၍တော့မင်းနဲ့တွေ့ရတာအစင်သိမ်းလိုက်တာဗျာ။အတော်ပဲညာကိုဘတင်ကိုကြားကြိုက်သွားတာကြားပြီးပြီလားဗျ။ကိုပန်ပြောပြ၍ကြားရပါပြီ။ဒီအကြောင်းကိုပြောနေတော့တချင်းမင်းကခေါ်၍ချက်ချင်းပဲလာခဲ့ပါလေ။ကြားပြီးရင်လည်းထပ်ပြောဖို့မလိုတော့ပါဘူး။ဒီကိစ္စနဲ့ပတ်သက်၍ကျွန်တော်ကိုအနှံ့ငယ်ကူညီစေချင်ပါတယ်။တအားသဖြင့်ကူညီလိုပါတယ်။ဘယ်လိုများကျွန်တော်ကူညီနိုင်ပါသလဲ။ကျွန်တော်မှာဝတရားရှိတဲ့အတိုင်းဖြစ်ပွားသောနေရာများကိုလိုက်ကြည့်ရပါတယ်။ကြားကိုင်း၍သေးတာဟုတ်မဟုတ်အလောင်းကိုစစ်ဆေးဖို့တာဝန်ရှိပါတယ်။ကြားကြီးကလည်းလူသားစားကြားအတော်လဲတောင်းကျမ်းနေတယ်ဆိုတော့ကိုဘတင်လောင်းကိုတောင်းလိုက်မရှာဝန်းညာဘူးလေဗျ။မိတ်ဆွေကတော့ကြားပြစ်နေကြမှုမိတ်ဆွေကိုယ်တိုင်ရှေ့ဆောင်သွားမယ်ဆိုရင်ရွာသားအားလုံးလိုက်ကြမှာပါပဲဒီတော့မိတ်ဆွေကြီးကကျွန်တော်ကိုကူညီရတဲ့သဘောနဲ့ဒီလောင်းကိုလိုက်ရှာပေးစေလိုပါတယ်ကျွန်တော်ကကိုအန်ကြီးပဲလက်၍မိတ်ဆွေကောလိုက်မယ်မဟုတ်လားလိုက်လို့မဖြစ်ဘူးထင်ပါရဲ့ရှင်ဒီကနေ့တိတိုက်သမားတွေနဲ့ဆင်းရဲရှင်းစရာရှိပါသေးတယ်ကိုဘတင်မရှိတော့သူ့လောက်တွေကိုကျွန်မလဲကောင်းကောင်းနားမလည်ဘူးကိုအန်ကြီးရှင်းပေးမှဖြစ်ပါလိမ့်မယ်လူတရာလုံးသေနေတာပဲဗျအလုတ်ကိုဘာကယူစိုက်စရာရှိတယ်လဲခမားမြောက်ပေးလို့သူ့ခမားသေးရရှာတာပဲအတူသွားလူမပါရင်ခမားယောက်ျားလောင်းကိုဘယ်သူကရှာပေးဦးမှာလဲဟုတ်ဦးခန်းကငေါက်ဆက်ဆက်ပြောလိုက်ရမရေးရှင်လဲဗကြီးအိမ်မှာမှစောင်းအောင်၍ဆင်းသွားလေကိုအန်ကြီးကလည်းစိတ်မပါတပါနဲ့ကျွန်တော်လဲလိုက်ပါမယ်ဆိုပြီးရွာသား၁၀ယောက်လောက်နဲ့တကြီးဦးခန့်ကိုအန်ကြီးနဲ့ကျွန်တော်တို့ဒီတကြီးအိမ်မှာတွေ့ခဲ့ကြ၏ကျွန်တော်လည်းတနက်ကိုယူ၍ကိုအန်ကြီးနဲ့အတူလင်းစင်ရှိရာတောထဲသို့ရှေ့ဆောင်သွားရာညမကြမီခက်လန်းလန်းကပင်တစ်ပင်ကြီးပေါ်မှထိုးထားသောလင်းစင်ကိုမြင်ရလေ၏ကျွန်တော်သည်လင်းစင်နားသို့ရောက်သောအခါစိုးရိမ်မကင်းရှိသည့်နှင့်ရွာသားများရှေ့သို့မတိုးစေဘဲအင်စပက်တော်မင်းဦးခန့်ကိုအန်ကြီးတကြီးနဲ့အချားရွာသားမုတ်ဆိုးနှစ်ယောက်ကိုခေါ်ပြီးလင်းစင်အောက်သို့ဝင်သွားကြ၏လင်းစင်အောက်သို့ရောက်လင်းရောက်ချင်းကြားချေရများနဲ့လူသေးကောင်ကိုဆွဲသွားသောဆွကြောင်းကိုဝိုင်း၍ကြည့်ရမှကိုအန်ကြီးကမောက်၍လက်ညှိုးထိုးပြီးဟောဟိုတကိုင်းမွာကြတာပဲမြေကြီးပေါ်တော့ဒီနေရာမှာကြတယ်ဟုတ်ပြောပြီးကိုဝတ်တင်လက်ကျသောနေရာကိုလက်ညှိုးထိုးပြလေ၏ဦးခန်းကလည်းဟုတ်တယ်ခမသူမကြောက်ရင်လင်းစင်မော်ကလိမ့်ကြမယ်မဟုတ်ဘူးခုတော့ခမားပြောသလိုကြောက်ပြီးတစ်ကိုင်းမော်တက်တော့ကြသွားမှာပေါ့ကဲဗျာသူကြားရနေရကိုငုတ်ကလေးတစ်ခုရိုက်ထားပါဆိုရွေးရွာသားတယောက်ကတစ်သားတစ်ခုကိုချုံပြီးပြသောနေရတွင်ငုတ်ရိုက်ထားလေ၏ထိုကဲ့သို့ငုတ်ရရင်စကားပြောနေကြစဉ်ကျွန်တော်မှကြားပြေဝါသနာပါသည့်အတိုင်း၎င်းတစ်ပင်ကြီးအောင်နေရတကားကိုစစ်စစ်ဆက်ဆက်လက်လေကြည့်ရှုရာလူသေးကောင်ကိုကြားဆွဲသောနေရာနှင့်တနက်ကြည်စံများမှန်ထားသောနေရာမှာနှစ်လံလောက်กว่าသည်ကို၎င်းကြားချေရာနှင့်လူသေးကောင်ဆွဲထားသောဆွကြောင်းကိုသာတွေ့ရ၍တွေးဟု၍တစက်များမတွေ့ရကြောင်းသို့သော၎င်းတို့မှမထူးဆန်းကြထူးဆန်းသောအချက်တစ်ခုမှာကြားချေရာကိုအသေးချာကြည့်ရာကြား၏ဘယ်ဘက်လက်ချေရာများမှာအခြားသောချေရာများကဲ့သို့ခြေချောင်းလေးခုမထင်မဲသုံးခုသာထင်သည်ကိုတွေ့ရသဖြင့်၎င်းခြေရာများကိုတေချာတိထက်တေချာအောင်၄-၅ခုအထိကျွန်တော်လိုက်၍မြေကြီးနားကပ်ပြီးတေချာအောင်ငုံကြည့်နေစဉ်ဥခန့်ကတောအမင်းကတဲဝါသနာပါတာကိုဘာတွေ့နေလို့လဲဗျဒီလောက်တေတေချာချာကြည့်ရတာဟုတ်ပြောလိုက်ရမှကျွန်တော်ကသူတို့ကိုကြည့်လိုက်ရသူတို့၅ယောက်မှာတယောက်နဲ့တယောက်ထိလူမတက်ကပ်ပြီးကျွန်တော်ကိုစောင့်ကြည့်နေသူကိုတွေ့ရလေထို့ကကျွန်တော်ကတခြားမဟုတ်ပါဘူးခင်ဗျာဒီကြားဟာဘယ်ဘက်လက်ချောင်းသုံးချောင်းသာရှိလို့ကြည့်နေပါလေဘယ်မှာလဲဗျကြားတေအောင်ခင်ဗျာတွေ့နေပြီလားဘယ်နားမှာလဲဟုတ်ထိတ်လန့်သွားမူရာနဲ့မေးလေ၏တေမာတော့ဝေးပါသေးတယ်ဒါပါဗျဒီမှာဟာမလာဘူးမူးလीဆရာပြစ်ပါဗျကြိုက်ကုန်လိမ့်မယ်လာသားလာပါဗျာမကြိုက်နိုင်ပါဘူးခြေရတွေပါကြားဒီနားမှာမရှိပါဘူးဟုတ်ပြောမှအားလုံးကျွန်တော်နေတို့လာပြီး
ကျွန်တော်တနက်ပြောင်းနေပြတော့ချက်ရများကိုကြည့်လေကျွန်တော်နဲ့အတူပါလာတော့မဟုတ်ဆုံးမမေကဒီတော့မှဒီကြားမနစ်ကကြွဲကြိုက်လို့ကျွန်တော်လင်းဆောင်ပြီးပြထားတဲ့ကြပါအဲ့တော့ကဘယ်ဟုတ်မှန်သွားတယ်မသိဘူးတွေးတော့နည်းနည်းကြာသွားတာတွေ့ရတယ်ချောက်လာလောက်ပြောက်ပြီးသူကြီးမွေနေတာတော့ကြပြီခြေတို့ခြေတို့နဲ့နာမည်ရနေတယ်ဒီနားတော့ဝိုက်ကြိုက်နေသည်မြတ်သူကြီးပါပဲဆရာ သူ့ချေရတော့လူတိုင်းမှတ်မိပါတယ်ဟုတ်ပြောလေသူတို့ပြောပြီးနောက်ကျွန်တော်ကဥက္ကံအားဒီနေ့ရာကကိစ္စပြီးပါပြီလားဟုမေးရာပြီးပါပြီလူသေးကောင်းရှာဖို့သာလိုပါတော့သည်ဟုပြောသည်ဖြင့်ကျွန်တော်ပင်ရှေ့ဆောင်၍စွတ်ကြောင်းတိုင်းလိုက်သွားကြ၏ဘာတရားလောက်သွားမိတိုင်းချုပ်များအတို့ငုံကြည့်ပြီးသွားကြရာကျုကနေတန်ကြားတိုင်းနောက်ကလူများသည်ထွက်ပြေးမိပြုကြ၏တို့ကကျွန်တော်မှအကြံရ၍ ခမရတို့တိတ်တိတ်မလာကြနဲ့။စူညံစကားပြောပြီးလာကြပါ။ကြာနားမှရှိရင်ထွက်ပြေးပါလိမ့်မယ်ဟုပြောရမှ။သူတို့လည်းရဲတင်းစွာနောက်ကလိုက်ခဲ့ကြလေ၏။နေ့စဉ်နဲ့ဂိုက်တရာလောက်ကွာသောနေရာသို့ရောက်လျင်ရင်မမဲရိုင်းများထပြန်သောတန်ကိုကြားရသဖြင့်ကျွန်တော်လည်းရှေ့သို့ဆက်လက်မသွားဘဲရပ်လိုက်ရမှ။နောက်ကပါလာသောလူများမှလည်းကျွန်တော်အနေဖြင့်အားလုံးရတတ်နေရဲ့ကျွန်တော်ကိုစောင့်ကြည့်နေကြလေ၏။ ကျွန်တော်ကတွေ့တော့တွေ့တော့မယ်ဗျို့ရှေ့ဝါ၃ရိုက်လောက်မှာတွေ့လိမ့်မယ်ခင်ဗျားတို့အားလုံးညာတန်ပေးပြီးလိုက်ခဲ့ပါကျွန်တော်ကရှေ့ရတိုးပါမယ်ဆိုပြီးအားလုံးညာတန်ပေးပြီးကျွန်တော်ကရှေ့ရတိုးသွားရပြန်၏ကျွန်တော်ပြောစီတိုင်းဝါ၂ရိုက်ခွဲ၃ရိုက်လောက်သွားပြီးတော့ကချုပ်ရင်းတစ်ခုအောက်တွင်ကိုဝါတင်ရေလောင်းကိုတွေ့ရလေ၏တွေ့ပြီဗျို့ဒါသာလာကြပါဟုကျွန်တော်ကခေါ်လိုက်တော့က
Nada laja wa, cama si bawa hu semua. Tapi biadu laja bi, alam nado kacalai. Alamu tadi caca cija doka, lemah depe ma, cakai tado tanya ne. Wanbai ku papi, udah miao sata diu tuya lai. Acha ni amya naga, cakai tado tanya ma tuya je. Di jara ma jau tiro ma be, nada thongya be lo. Baca ngle bi. จ้าลูกทงนั่นมาลูกสาวเองมาเยี่ยมสาลีสิเดลูกแม่หน้าอุ้มจีบมือเดียบเป็นไรสาวเองจ้าสามารถสู้จ้าเลยมาจ้ากันเดือดเดือดชงมือรอแค่ตาเว็บเดียบขมยาวเนี่ยด้วยเนาะตีกันตีบาลีไม่หูจีมาว่าเปลี่ยนไปเลยกันหลังหูชาวยูยาวสีมันยาวหูเปลี่ยนเลยขณะใส่หมอนกูอันนี้ ขมย่าดีเจ้าเสียสาวมั้งล่ะดีเนี่ยเราอันมันละมาเว้ยจนเอามาสร้างหรือวะอาชาเดลิสังก์ก็ไกลหรือสร้างอะไรเนาะสร้างออกมาเย่คุณรู้ไกลท่านเนี่ยลำบากนี่พี่รู้มาสร้างออกมาเว้ยแต่พี่ก็มีจนเอาสร้างนี่ไหมหลังหัวเนี่ยมันเบี้ยจ้าวเนี่ยเชื่อลูกจีนยาเปลี่ยนสกัดได้ดีลูกหาวูชาวเรนเล่มาตัวยาวูเลยเขาเดินสบายดอกไหม ชาวเรือมาตัวยาวชาวบ้านมาเวทายาเลยพี่รู้ดีจ้าเต็มมาเอจามเองโตเหมือนสาวเหมือนสวยเนาะใช่ใช่ยาวเลยเจ้าสุเลติมาเลยเปล่าดีจ้ามาเตียนเลยชาวตาเรือช่วยไล่หนัวไล่ดองโตเรือมาตัวเวียนยาวจนารู้เล่นทุบไปบ้างไหมผู้สบีมาเมื่อรู้เล่นเส้นทุบไปจ้าอะไรกูเต้าเหมือนกูคุณยิ่งจ้าบ้าง ไม่รู้จะว่าไปเล่นหน้าทุ่มไหมเปล่าสาวหน้ามาสาวเหมือนมูเป็นเด็กค่ะจะนอนไปดูว่าเฮงด้วยแต่ยี่คู่เจ้าที่น่าเรียนมาทัวร์เดียวถึงเล่าเลยมาเจ้าไหนเลยเล่นหน้าทุ่มไปว่าเหมือนสาวมูมาลูกว่าวเจ้าที่เอาเธอสามมาไหมกันทำไมสาวบีหน้าทุ่มจ้าวะยันเนี่ยจะนอนลาสามมาไหมกันตัวเจ้าตัวบีอารมณ์ชอบไปตัวเปลี่ยนใจเลย จีเอ็นดูยาวจ้าเลยอุกังอ่ะมีมีมาดันสาวกุลิทวีเจ้าแม่บีเลยเด็กคู่เดียวกูว่าเดี๋ยวมาจ้ากันวิทยาเจ้าแม่แม่พี่จ้าที่จ้ามาเลยสุดยอดดูตาจ้าจ้าพี่วิปิดตาตัวจ้าหน้าว่าสูงวิทวีเจ้าหน้าสีขมามีหูพี่สูบีเอ็งว่ามาเกิดสันนั่งเงี้ยชีดีดีในยาเหล่านี้ยาวมีหูพี่สูนุสบีเส้นวาเลยเจ้าเลยที่เอ็งมาเส้นลาบีเป็นเล็บเป็นเนี่ยตัวก้อนอินดูเป็นลาเกลี
Nenasa sabi, doga mong jawa, did more a yam build a pit, chana do a piantado grandmama, kita levy, jaho migado piam you, sinali a pure dolly. A yama no way, now you gila doga, now you yan the chato we pivot, yama a pair, doga mong jawa, nado copy. Mong joy, ya, siane, men do like be, len some mamma, who may ya, mong jawa. Sia? ဖြစ်ဘူးကျွန်တော်ကြားပြတော့မလိုက်ဘုံမှုเสียတခြားဟာဘာပဲခံခံလုတ်ပေးပါမယ်ဟုပြန်ပြောလေကျွန်တော်ကလည်းဟုတ်တယ်ကွာကြောက်တဲ့လူနဲ့တော့မသွားခြင်းဘူးဟိုနေ့ကလည်းကြောက်တဲ့လူနဲ့သွားလို့တယောက်တည်းခံရပြီတော့ပါပဲကွာငါတယောက်တည်းပဲသွားတော့မယ်ကြားတော့မကြောက်ပါဘူးတညာလုံးလူသေးကောင်းကြီးနဲ့နေရမှာတော့ကြောင်းနေနေစိတ်နေကွာလင့်တို့ရောသွားကြပြီလားဘုမေးရ โอเคตั้วจ๋าบ่เสียอดอกเล็กจ๋าตั้วบิเปลี่ยนล่ะกระดองนี้บิหุหมองจ๋อก็เปลี่ยนเปล่าเลยเฮ้ด้านเนี่ยหมองจ๋อเยงาเมซะไม่อยากเสียอ๋องกว่าเมมาเอ๋ฉินเนี่ยโกอันนี้โหเบลุเหมียอแก้แค่มีตะแลเปียวไม่ก้าวมาอูเสียจน้ออิ่งก็รอบาเปลี่ยนแบบจ๋านี่รอตูรู้ตั้วล่ะฤณีด้านมีนี่อ่ะบ่เสียเยมาเอ๋ฉินหยอกจ๋าคู่เตยได้โกบ้าติงกระดอง ใช้มีเยเทมมาเลยเต้ติงกาเสียไม่ก้าวมูเสียตูรุเลเมียยอโกอันจีรุเลเมียยอคณะคณะยังผิดจ๋าเลยเอกวยงาเลเต้ไม่ติงกาวูจันจันนี่กะตูรุณีวงไทมงเมจี้ยาดามหันมูโนอิเมคู่โกบ้าติงเตียเนร่อบ้ามาไม่ใส่มูเทมมาเยกวาไม่ใส่มาอูเสียโกบ้าติงกาจ้าไกลุเตียดาเว ကိုယ်အညီကတနက်နဲ့ပြေလို့တည်ပြီးမတော်တဆမှန်နဲ့ပြောတာမှမဟုတ်ပဲဆရာဘာမှမဆိုင်ပါဘူးဆရာတပည့်နေရောက်စကားပြောနေကြလင်းစင်ထိုးသွားတော့ရွာသားများပြန်လာပြီးလင်းစင်ထိုးပြီးကြောင်းကျွန်တော်အားလာပြောကြပြီးရွေလက်ဖက်ရည်ကြံဝိုင်းခွက်ကစကားပြောနေကြရမှာလင်းနိုင်ထိုးပြီးဖြစ်ဖြစ်စောစောသွားရင်လင်းဆောင်လို့တဖြစ်ရွာသားများအားကျွန်တော်ကိုလင်းစီတို့စောစောပို့ကြမိုးချုံရင်ခင်များတို့မပြောင်းမမဲနေလိမ့်မယ် ပန်းတလာပါပြီဆရာသွားကြပါစို့ကြာရင်နေဝင်သွားရင်ကျွန်တော်တို့လိုင်းဘိုးဝင်မှုဆိုပြီးလင်ထားကြလေဣကျွန်တော်လဲတနက်တနေ့တမီဂျမ်းနောက်ရေဘူးတို့ကိုအလုံးလောက်ယူပြီးလင်ရွာသားများနဲ့တူထွက်ခဲ့ရငါးနာရီမထိုးမီလင်းမော်တို့ရောက်လေဣလင်းမော်တို့ရောက်လင်ရောက်ချင်းပင်ရွာသားများအားပြန်လွန်လိုက်သည်ဖြစ်သူတို့လဲတေးချင်းများအောင်ဆိုကပြန်သွားကြလေ ကျွန်တော်မှလူသားစားကြားကိုပြေးရတော့မယ်ရလင်စွငွေတောင်ဇာကောင်းရလိမ့်မယ်ဟုစိတ်ကူးရင်နေလုံးပြောက်၍မှောင်စားပြုလေ၏လင်းမော်ကနေကြည့်ရာကိုပါတင်အလောင်းမှာတဖြည်းဖြည်းပြလူမတက်နေသွားလေ၏တခါတခါဓမင်းနှင့်ထိုးကြီးမှထင်ရှားစွာမြင်ရလေ၏အလောင်းမှာနနက်ကကျွန်တော်မြင်ထားခဲ့သည့်အတိုင်းမဟုတ်ပဲဖောက်ရောင်၍လာသည်ဖြစ်ပို၍ ချေလမြားကားလာပြီလင်ကြောက်စရာကောင်းလာသည်ဖြင့်ပုံနှံ့တို့မှလည်းမခန်းနိုင်အောင်ထွက်လာလေ၏ရှင်းနာရေးအချိန်လောက်ကစ၍ကျွန်တော်လည်းအထူးနားဆွင့်နေရ၏တရံတခါရင်ကောင်းများထပြန်တန်ကြရ၍ဓမီထိုးကြည့်ရာကြားလာ၍မဟုတ်အခြားအကောင်ကလေးများကိုလမ်းရွေးပြန်ရသည်ကိုတွေ့ရ၏အတော်ညာနဲ့ချိန်တွင်ရင်ကောင်းများပြန်တန်ကြရ၍မီထိုးကြည့်ရာရွာရင်းကခွေးတကောင်လာ၍ အလောင်းကိုနန်းနေသည်ကိုတွေ့ရ၏၎င်းကိုထောက်ချင်းအဖြစ်ကြားသည်အနီးနားတွင်ရှိဟန်မရှိလာဖို့ရန်ဝေသေးသည်ကိုတွေ့ရ၏နာယီကိုကြည့်လိုက်ရာစေနာ၏ထိုးပြီးသည်ကိုတွေ့ရသည်ဖြစ်အတော်ပင်စိတ်ပြတ်မိ၏เจ้าမူပါကြားတို့မြင်သည်ညာနဲ့နာယီမထိုးမိသာလာတတ်၏၎င်းချိန်ထက်မိုးချုပ်လျင်ငါတို့အဖြစ်မလာတတ်ချေအခုကဲ့သို့စဉ်းစားရင်ဆောင်နေရာ စိတ်ထဲတွင်ရှေ့ရမုတ်ဆိုးကြီးများပြောဦးသောစကားများကိုသတိရမိ၏။ချားကိုက်သည်သောလူသေးကောင်းမှမနေ၍လင်းဆောင်လာခြင်းများမှာအထူးကြောက်မဲ့ပဲကောင်းကြောင်းတခါလူသေးကောင်းကိုတပင့်မှမတက်ချီ၍ဆောင်ရာချားရီးဝင်လာသည်ကိုမုတ်ဆိုးတယောက်မြင်ဘူး၏။ချားရီးတပင့်နာသို့ရောက်အောင်ဆောင်နေကြသည်လူသေးနားရောက်လင်းရောက်လာခြင်းလူသေးကချားဦးကောင်းကိုပုတ်ပြီး အပင်မွားဆောင်နေသောမုတ်ဆိုးကိုလက်ညှိုးထိုးပြရာချားရီးကမောက်ချီသည်ဖြစ်
ထုံမို့ဆိုမှာကြားကိုတနတ်နဲ့မပြေပုံပဲငဲတန်းပါအောင်ဩရလေရွာသားများသည်အောက်တန်းကြား၍လာကြည့်ကြရာမို့ဆိုမှာလင်းမောက်တွင်ဆက်ဆက်တုံ၍စကားမပြောနိုင်အောက်ကိုလည်းဆင်းဖို့ရခွန်များသည့်ဖြင့်ရွာသားတယောက်ကသစ်ပင်ပေါ်တက်ပြီးချောပိုး၍ချကြရ၏အိမ်သို့ရောက်သောအခါသုံးရတာဖျား၍တည်သွားရသောကြောင်များကိုသတိရမိသောအခါကျွန်တော်မှာစက်တီးများထလာမိသည်သို့သောကိုစိတ်ကိုကိုတင်း၍ငါမကြောက်ဘူးဆိုပြီးဆက်လက်၍သာထိုင်ဆောင်နေရတော့၏။ဒါမင်းသည်လည်းထွက်ပေါ်လာ၍အတော်မြင်သောအခါအောင်း၌ရှိသောလောင်းကိုတပံကောင်းစွာမြင်ရပြန်၏။တခါတခါကြည်ရင်ကြည်ရင်ကြီးလာသလိုလိုလှုပ်လာသလိုလိုထင်ရ၏။တခါ၌လဲဦးကောင်းမင်ကြွ၍လာသည်ထင်လိုက်ရ၏ကျွန်တော်လဲကြောင်းလျက်ပင်ယခုလိုတကောင်းချိန်၌အောက်ကိုဆင်း၍ရွာကိုလည်းမပြန်ဝန်ရွာသားများကိုဟစ်ခေါ်ရန်လဲညနေလာပြီဖြစ်၍မိသူများကြားမည်မဟုတ်ကြားတော့လဲလာဝန်ညမည်မဟုတ်ကျွန်တော်ကလဲတနက်နှစ်ချက်တန်ထက်မနှဲကြမှလာခဲ့ကြဟုမှားထားခဲ့သည်ဖြစ်ကိုဒုက္ခကိုကိုရှာသည့်အပြစ်တန်ခံရင်နန္ဒမိုးလင်းသည့်တိုင်အောင်ကြောက်ကြောက်နှင့်ဘုဒ္ဓထံ၍ဆောင်နေရ၏။နန္ဒနေရောင်ကြီးပေါ်လာသည်နှင့်တပြိုင်နက်လင်းမော်ဟာဆင်းပြီးလျှင်တောဝါမောင်ကျိုးတို့အိမ်သို့သွားပြီးတညာလုံးမအိတ်ခရဟုကွာဘသူမှလာမလို့စေနဲ့ခဏအိမ်ဦးမယ်ဆိုပြီးခရင်မောင်တွင်အိတ်လိုက်ရာချက်ချင်းပင်ပျော်သွားလေ၏။ဆရာထပါဦးဆရာမိတ်ဆွေဦးဆန်ရှားလာတယ်ဆရာကိုတွေ့ခြင်းနဲ့အမမင်းမောဟာတော့မစင်သေးဘူးဟုတ်ပြောဆိုပါမောင်ကျော်ဟာနှိုး၍နာရီကြည့်လိုက်ရာ9နာရီထိုးပြီဖြစ်၍3နာရီလောက်ကောင်းကောင်းအရာချောင်းသိရ၏အန်စီကိုသိမ့်ဖေဘယ်မှာတော့မြားကြားကောအိမ်မောသာတက်ပါအောင်မြားကြားမရပါဘူးမြင်းမောသေးလို့ပါတက်ပါမယ်ဆိုပြီးမြင်းမောဟာဆင်း၍ဝန်းတရံတွင်မြင်းချိတ်ထားပြီးအိမ်မောသို့တက်လာခဲ့လေ၏ကျွန်တော်လဲမျက်နာသစ်ပြီးလက်ဖက်ရည်တောက်ရန်ကိုစံရှားနှင့်လူထိုင်ပြီးလက်ဖက်ရည်တောက်ရန်စကားပြောကြလေ၏ဘယ်နဲ့လဲခမညားကလင်းဆောင်နေမဟုတ်လားမပြည့်ရဘူးလားဗျညားတစ်ချိန်လုံးဆောင်တာပေါ့ဗျာကျွန်တော်ဘာမှမချောက်တတ်ပေမဲ့တစ်စီတော့အတော်ချောက်တတ်တယ်ဗျချောက်ပေမဲ့စွန့်ပြီးလူစားချမပြစ်ဘူးလို့တညာလုံးမအိပ်ပဲဆောင်တာပဲဘာဖြစ်တယ်လဲမဆိုနိုင်ဘူးနေစမ်းပါဦးညားဘယ်နဲ့ကြောင်မလာရမှာလဲ။ဘာနေရာမကြလို့လဲ။အစဆုံးပြောစမ်းပါအောင်မြ။ပြောရမယ်ဗျာ။တစ်ဖက်ရည်သာတောက်ပါအောင်။တောက်ရင်းနားထောင်တာပေါ့ဆိုပြီး။အကျန်းအကျက်နေ့ကပျော်ပွဲစားရေပက်ကစားသည့်ရစပြီးပြောပြရလေ။နောက်တနေ့တွင်ကိုပန်ပြောပြသည့်အတိုင်းကိုရန်ကြီးတို့ကိုဘတင်တို့ကြားဆောင်ပုံနဲ့ကိုဘတင်တို့ရပုံကို၎င်း။နောက်တနေ့နနက်ပလက်အင်စပက်တော်နဲ့တွေ့ပြီးအလောင်းပုံစံရယူပုံ၎င်းနောက်ကျွန်တော်တညာလုံးဆောက်နည်းနည်းလင်းမပြန်လာပြီးယခုကိုစံချားနှင်းတွေ့ပုံတို့ကိုသေချာစွာပြောပြလေ၏။အဖေတောက်ပြီး၍ပကံများကိုတင်ပြီးတော့ကကျွန်တော်နှစ်ယောက်စလုံးပလက်ကလေးထိုင်မှပြောင်းထိုင်ပြီးဆက်လက်စကားပြောကြလေ၏။နေပါဦးမြ။ခမားပြောတဲ့အထဲမှာတေသူကိုဘတင်မရနဲ့လင်းတူဆောင်းတဲ့လူနဲ့မတင်ငါဘူးတဲ့။ကျွန်တော်ကြီးတော်မဟုတ်ပါဘူးဗျာ။ဟောဒီမောင်ကျော်အတောင်ဒိဋ္ဌပြောတောင်းနေပါလေဗျ။ဘာကြောင့်လဲဗျကိုရန်ကြီးတက်တယ်လို့ထင်လို့လားမဟုတ်ပါဘူးဗျာသူခမားတစ်ပင်မော်လင့်ကြပြီးချားကိုက်လို့တွေရတာပါခမားခုနကပြောတော့ငါကိုဘတင်ကိုချားကိုက်တဲ့နေရာဆွဲသွားတဲ့လမ်းကြောင်းတွေမှာတွေးမတွေ့ဘူးလို့ဆိုတယ်ဟုတ်လားဟုတ်တယ်ဗျဒါတော့တော်ထူးဆန်းတာပဲတွေးတော့နည်းနည်းဖြစ်ဖြစ်တော့ကြားစရာကောင်းတာပဲပြီးတော့ခမားပြောတဲ့အတိုင်းလူသေးမှာလမောင်းမှသာကြားကြိုက်တဲ့တန်ရာရှိတယ်။တခြားတန်ရာမရှိဘူး။ဘိုက်ဖောက်ပြီးဦးသေးကသာစားသွားတယ်ဟုတ်ကဲ့မို့လား။ပြီးတော့ညာခမားဆောင်တာလဲကြားမလာဘူးဟုတ်လား။ဟုတ်တယ်ဗျ။တဲလာစရာကောင်းတာပဲ။ဘာကြောင့်မလာလဲမသိဘူး။လူသေးစီကမလာပဲပထမနေ့ကကိုရန်ကြီးတို့ဆောင်တဲ့လင့်ကျွဲသေးကောင်များတွားစားနေတယ်ထင်ပါရဲ့။ဒါတော့ကျွန်တော်သတိရတယ်။အဲ့ဒီကျွဲသေးကောင်တော့မြုပ်ပြီးပြီ။တခြားအသေးကောင်များသူကြိုက်ထားတာရှိသေးရင်ဖြင့်မပြောတတ်ဘူး။ဒါပေမဲ့လူသားစားဦးတဲ့ကောင်ကလူသားထက်ဘာမှမမှတ်ဘူး။
Tua piang dua lo melana temare. Jah tini ingo, bala naim le, tijin tini yobo. Jah bema tima le bia, pidelu wa le, jah ti yang bia pule, jah ni yang ni ane, jikzan mana ni ane, wiji ba. Kamiya biora wego, jah ha, dugo bela sayin, tida desu. Tara le miano ne sia, tapi biro tiga maye. Tia tusan ne jah bia, di jah. Cina lusin ne, cina piye ayno, nyau piwa me, tuwi me, piye me yara kade, do cawi piye ayno me yana mula, tu di nama ni mama we, ni le ni le de, me yana le di nyasa bi, cina lensang piwa me, tapi lo ya, lusu wa, do caw yang, di nasi gua lo de kule juga ya, halu kule ya. Tamu di cakula. Dua abi cungu gana bau daun yang jenuh, terma bawa. Kena juga jenuh, juga apa? Kau mau jadi lusu gua? Tua caw yang tamu di bawah juga he. Mau jadi santai yang bawah udah ada tamu gua juga. Jual nasi yang gua supi. Kau siapa? Lusu mi? Tua jazu supi. Kusan cale cungu ni tu, terma lensin tu terdua jali. Kuangji mampu, seni sabo temone mana mew tu tua bi, mew tidak mengi yang tua yang si disu bi, jono ini melape enduan ini kelih. Sebut tua, dua jaga dua lingu yauye, lingau tu jono lu yau tu ka kusan siaga, tinggu ka bangau lebi aku, jono ame tu si jono ka, kuat dengan lingja dua ni aku biar, peniha lingja dale aku, teman mew biar leh, jono ale, kuangji hulung aku biar dulu. ผู้ไก่หมอได้เปล่าสูบีแล้วยูทูบยาวๆนี้เปล่าเป็นเปล่าตัวเลยกูอันนี้ตัวละก้าวจะนอนตัวละก้าวแล้วยูทูบยาวตัวนี้ยาวด้วยแต่ไก่ไม่ชี้จีตัวเป็นมาจีมาแต่ไม่สว่างเปล่าเลยตัวเป็นมาจีมาแต่ไม่สว่างเปล่าเลยกูสั่งชาติทุยยาท่าต้องกูเลยกูขวางกันไม่ได้ยาบีอ่ะบอกตัวเด็ดๆมาจีบีมาจีน่าต้องมีหน้าท่านเนี่ยไก่ ขมยันยาสาวเนี่ยลองสิวตัวยาออกมาหูสุดพีเสร็จแล้วตัวจะยามาจามีเป็นลองสิยาตัวยาวไหลลองหูเสียใจจีบีมาคุณสั่งจ้าจานักกังหาตะขาสายเป็นลองยามยาสาวไหนได้เลยไม่ยาจันนว่าเจ้าตัวเองอุดเอโก้กังสาวเนี่ยดูสวยงามยาเลี้ยงเราตัวอุดเอจีสวยงามมาบอกอุบยาลายาแต่ฟังจันนดอมยันนัทานเนี่ย ก็ขมยันรู้จ้าชีเมื่อถึงเนี่ยตัวมองหน้ามาเปล่าอยู่เปล่าเลยจันนวลเลยมองซูมองไม่เข้าใจตัวมองอย่างงั้นเสียงบีเลยจันนวลเนี่ยกูสั่งช้ามามันนี่มือเวชีไอ้หน้าเนี่ยเว่ยสามีจอมเจ้าท่ากันบีแล้วก็เนี่ยตัวจันนวลรู้ทุกอย่างกันจ้าเลยไอ้หน้าตัวยาวตัวก้าช่วงเปล่าเดือนนี้ตาตัวจ้าชีอยากรู้ด้วยที่ผิดกูสั่งช้าเปล่าเลยยา ไปลงอัตวาเลยหูไม่ได้เพื่อจันนว่าเนื้อตัวนั่นเลยนายเราชิลาบีช่วงนั้นตัวเราช่างเลยบีถ้าพี่ตัวเราไม่ได้ตัวเลยมาจ้าชิวาอุ้มลาหูไม่เป็นยังเป็นยังชิยามาชิลาเด็กพี่จ้าชินามีมาเทียนหูเปลี่ยนเลยก็ตัวมองลานี่จ้าตัวดูดามยาวจ้ายาเลยจันนว่าจ้าทัวร์ลามีมาเทียนเด็กพี่แล้วก็เปลี่ยนหูหูดีดีจิมี่เลยยาจันนว่าสาวนี่ตัวนี่ยาหน้ากะเล่นได้ดูน่าเนี่ยตัว ตัวเป็นเป็นกูกูสั่งช้ามีเลยไอ้สิโอ้เป็นมามาจีจ้ามีเนี่ยเรื่องอะไรมาฟูฟูสุก้าจันนว่าเปล่าเนี่ยเรื่องกางเสื้อตรงเสื้อน่าตัวที่เป็นเจ้าหญิงกูมีอะไรอีอ้ามาพาเด็กกางมีอาชีพอะไรมาดีกูตัวจีอย่างหูเปล่าเนี่ยไงตัวมองหน้าตัวมีอะไรจันนว่าน่าตัวยาวหน้าใจดูอารมณ์สุมีมาจันนว่าเรื่องมีอะไรลุมีอะไรแบบนี้อะไรตัวอย่างเด็ก ขมยารู้ว่านิโมเวลักเหตุจ้าผู้มาบีจนนอนเองกูสั่งจารู้ว่าแล้วก็ต้องเป็นเจ้าจีสีอาตุตัวจ้าเลยตัวเป็นเนี่ยดาวดวงเดียวกับตัวก้าตัวเป็นเอาด้วยจ้าอยู่มีอะไรเลยมีอะไรเช่นจนนอนเล่นเป็นบาดตัวตัวนับยังหัวจ้าไหลดาวเตจ้าจีบีมาจ้าไอ้หนี้ตีนับไปยังพี่หนี้ตีอยู่ที่อาตุพี่กูสั่งจ้าอ่ะจ้าเนี่ยเนาะนับไปยังพี่หลัวเลิกกับไปจ้าหน้าพี่หนี้ตาสู้เลยไหมเชื่อว่ายังงูพี่ยัง
后边过去他们家人多走，提高没有阿龙阿姐的手臂，老家里面老太们来了，那边来多个，都说嘞这边我单独在，老多偏别都别偏高伢伊，就那种样嘛，去他们家人，阿他家位个关闭，家务干部都来多人，你要多要对那边呢，不能那个压力，我干部干的越。你都干那多一个人，阿婆奶奶不愿奶奶哩。都得吃家几多个家嘛，安排一笼泡里的个对呀的片，对你家我对呀伊，家对你的个对对你那边呢，真老多的，家几拿多都有多哩。真老多家拿多养你的个名家多个，把那多留下笼的，半月拉家伊，无数毛没呀。这家是八百元，好好陪那个来吃。不是有，都慢慢维护表里。高山项目啊，家务的家做菜几笔，这边搞了当然不是有，后边搞两来三嘛。看月季啊，这个你这边当然面对下子。高山下个，王哥快被家务的我就拿路就给了担保嘛，贴在嘛手里。王伯哥快被五娘阿龙哥担保那都贴被，就拿话。这家把面路经的来后没呀？把门路经那屋，大哥他别人都表约，就那路阿龙也都偏爱来。也都要到看，果然家个，果然你有考什么看的片？忙着多位考呀，那刚一没忙啊。果然你今天下午怎么呢？忙着来呗，没有做多位讲我表来呀。果然家的哪有机会？果然哪一头位？你的人面阿贝吧？就那因为阿面多钱呢？表月，这是因为阿面阿贝家务太多耽误我，阿婆娘不悦，你也太不灵。就那恁那块因为都送给家姨，等那一老送给因为都要看你来，家务里面端，他家送阿到三步的毛几个面下来。不想想啊，你有干嘛都面个看呗？不带端，因此不倒霉，心里头的老虎送人呗。心里将我对呀的撇，这老阿来开眼来表为，不得保住这多累。我看见对的你的表呢，干些呀？过把天我呆呆的也看着我，老板没了不表了呀？我看啊，我老板那些呀，家务怕呀嘛啦，打扰么算不些呀？不偏表累，其实还表了么不表，明明老不多工了没？过对嘛我要工呀呗？好啦阿表，嘿。累单的要来开价，我告别，就那两头不带我个身边，天猫都多加了伊。天猫嘛，因为是干人，开大大三月，这花样偶尔不累了伊。就那路天猫跑到这么一标准，天猫购买的钱大钱月，购买这一段没得样的多，可不得样来表皮，这多加伢伊。可不得样，就那路陆续多的看面，一口天猫我嘛是为盘路话的，天猫看那面上不样。我看看表的片，可不得你马来诺嘞，就那路大雅杜里亚看到来哪里？刚没去到天猫北杜里亚看，是外干嘛进的到古安吉嘛？就那路这都有名嘞，谁来不都表位，但那我刚刚进的嘞。买一些嘛嘞，古安吉那嘛家里的嘞，就那路北湾都要到卡，古山下的，买亚么嘞路边，古安吉那都该到嘞。我看啊，果然你有陪我来没来？我没来呀。陈老六，明明我断了吧？我讲表里，这个我看啊，我来帮你后面。固定我得带木马，看下我弟弟也看片呢。陈老潘，五月嘛是刚么收米，明年到我养到九月，谁来不都共产了呀？过山下嘛，两面都得要片月，这他不过潘没来嘞，对嘛那位点多老女生。老爸老爸说的马虎孤山下个奥的片就那年我看到马孤你越说的呀对马我都偏要了一我看看嘞巴拉多牧羊不来都来都爱了呀来这看月买一些我吧靠个家一对马我还生月不带不走要加多卡孤山下个对他们还得对吧呗打我打入不了用的他不来把到我飘飘速度呢生个家一就那一年度，高山项链路要价多高？我搬拉家园，来拍一导演，
ယခုဖြစ်ပျက်တော့ကိုကိုဆန်ရှားအားမေးရတော့ဤကိုဆန်ရှားရဲ့ခမရလုံပုံကဘယ်နဲ့ဟာလဲကျွန်တော်ဖြစ်နားမလည်နိုင်ဘူးကြားကြိုက်သေးပါလေဆိုတာကိုအန်ကြီးနဲ့မေးချင်းတက်ပါတယ်ဆိုပြီးဖန်တယ်ဘာဆိုင်တယ်လဲဗျကြားကြိုက်လို့သေးတာမဟုတ်ဘူးဗျစိတ်တောက်သေးတဲ့လူကိုစားမိလို့ကြားသေးတာဗျအင်းဟုတ်လိမ့်မယ်ဗျကြားမှတန်ရာမရှိဘူးဒါပေမဲ့ဗျာကိုဖားတင်ကိုကိုအန်ကြီးကအစိတ်တိုက်တယ်ဆိုတာခင်ဗျာဘယ်နဲ့လို့သိနိုင်တယ်လဲတခုစီမေးမနေရအောင်ကျွန်တော်အကုန်စီစဉ်ပြီးပြောပါမယ်ဟုတ်နိုင်မဟုတ်နိုင်ကိုခင်ဗျာစဉ်းစားနားထောင်ပြီးတော့ဗျာကိုအန်ကြီးနဲ့မရေးချင်းကြိုက်နေကြတယ်ဆိုတာအမှန်ပဲမဟုတ်လားဟုတ်ကဲ့ဆိုပါတော့ကိုအန်ကြီးကကိုဖားတင်မလိုက်ချင်ပဲနဲ့ကြားပြရအောင်ဆိုပြီးခေါ်သွားတယ်မဟုတ်လားသူမိန်းမကလည်းလိုက်ရအောင်မြောက်ပေးတယ်မဟုတ်လားဟုတ်ကဲ့အတူသွားတော့ကိုအန်ကြီးအိမ်ကဝီစကီယူခဲ့တယ်မဟုတ်လားဒီဝီစကီကိုနှစ်ပလင်းအိမ်ကကလေးကခွဲယူသွားတယ်မဟုတ်လားဟုတ်ကဲ့အဲ့ဒီကလေးကကိုဘာတင်ကိုပေးမဲ့ပလင်းနဲ့ကိုဆက်ခတ်လိုက်တာပေါ့ပြီးတော့လင်းမမကြောက်တယ်ဆိုတော့ကိုအန်ကြီးကပဲအရေးတောက်ခိုင်းနေတယ်မဟုတ်လားဟုတ်ပါတယ်အစိတ်ကမျိုးမျိုးရှိတယ်ဗျတချို့ကခွေးမဲလုံးပြတဲ့အစိမ်မျိုးဟာတောက်ပြီး2မိနစ်အတွင်းသေးနိုင်တယ်။နည်းနည်းကလေးတုံးရတယ်။အရသာလည်းမရှိဘူး။အရောင်လည်းမရှိဘူး။အရက်နဲ့ရောထားရင်ဘယ်သူမှမသိနိုင်ဘူး။နောက်လင်းအောင်ကျွန်တော်ကဘယ်နေရာအလင့်ကြတယ်လဲလို့မေးတော့ခမားကလည်းကိုရန်ကြီးပြတဲ့အတိုင်းဒီတစ်ကိုင်းမွားကြတယ်ဆိုပြီးလက်ညှိုးထိုးပြတယ်။ခမားပြတဲ့နေရာမှာတစ်ကိုင်းလည်းမရှိဘူးဗျ။ပြီးတော့ကျွန်တော်ကငုတ်ကလေးပေါ်ကခွာပြီးမော့ကြည့်တယ်မဟုတ်လားအဲ့ဒါတခြားမဟုတ်ဘူး तू ကြားတဲ့နေရာအမှတ်ပေါ်ကတက်တက်မော့ကြည့်တော့ဘယ်နေရာကကြားခဲ့တယ်ဆိုတာသိတာပေါ့ဗျကြည့်လိုက်တော့တခြားနေရာမဟုတ်ဘူးဗျကိုဘတင်ထိုင်ဆောင်နေတဲ့နေရာတက်တက်လင်းစင်ပေါ်ကကြားတာပဲဗျဘယ်တစ်ကိုင်းပေါ်ကချော်ကြတာမှမဟုတ်ဘူးဗျဟုတ်လိမ့်မယ်ဗျပြီးတော့ကြားကြိုက်တဲ့နေရာမှာတွေးတဆမှမတွေ့ဘူးလို့ခင်ဗျားပြောတယ်။ဟုတ်တယ်။လူရှင်ကကြားမဆိုထားနဲ့ကြောင်ကရင်တောင်မှတွေးတော့ထွက်ရအောင်မှာပေါ့ဗျ။ဟုတ်တယ်ဗျ။ကျုံလဲစဉ်တော့စဉ်းစားပါတယ်။တွေးလို့ကိုမရဘူး။အဲ့ဒီတော့ကြားခဲ့တာအရှင်းတော့မဟုတ်နိုင်ဘူး။အသေးကောင်ဖြစ်ရမယ်။ဟုတ်မှာပဲဗျ။ဒီနောက်ခင်ဗျားဆောက်နဲ့လင်းရောက်တော့လောင်းမှာဒဏ်ရာကြည့်ကြတယ်မဟုတ်လားဟုတ်တယ်လက်မောင်းကလွဲပြီးဒဏ်ရာမရှိဘူးဟုတ်လားဟုတ်တယ်ခမားပဲပြောတယ်ဟုတ်လားကြားများဟာဘာကမဆိုကိုက်ရင်လက်ဝင်းကိုကိုက်တတ်တယ်လို့ဆိုတယ်မဟုတ်လားဒီလိုပဲကျုပ်တော့သိတာပဲဟုတ်ပါတယ်ဗျဒီကြားကြမှာလက်မောင်းကိုကိုက်တတ်တာမဟုတ်ပါဘူးလက်မောင်းဒဏ်ရာကတော့အသေးကောင်ဆွဲယူခဲ့တာပါစားတော့ဦးသေးကလေးတွေစားပြီးတကောင်လုံးထားခဲ့တယ်တကယ်လို့ဝသွားရင်တောင်ခမားဆောင်တဲ့ညအထိအောင်တော့အစာမစားဘဲမနေနိုင်ပါဘူးဒီကြားမသေးသေးရင်ဒီသေးကောင်လာစားလို့ဒီကြားခမားပြည့်ရမှာပေါ့ခမားတညလုံးစောင့်တာမလာဘူးဆိုတော့ကျုပ်ကဒီကြားအမှန်သေးနေပြီသေရင်လဲတနက်မှန်လို့မဟုတ်ဟိုတုန်းကကိုရန်ကြီးဖြစ်တုန်းကလည်းလူမှန်မှာဆိုလို့တခြားချော်ပြရတယ်ပြောတယ်မဟုတ်လားဒီတော့ဒီကြားဟာအမှန်အစိတ်တောက်သေးတဲ့လူကိုစားမိလို့သေးတယ်လို့တွေးရတာပေါ့ကြုံတွေးတဲ့အတိုင်းမှန်းနေတယ်မဟုတ်ဘူးလားဟုတ်ပါလေကြားလင်းအောင်မရောက်ခင်ကလေးကကိုဘတင်သေးနေတယ်ကြားလာတော့ကန်ချလိုက်တာပေါ့ဘာခက်တယ်လဲလွယ်တကူကောက်ယူသွားမှာပေါ့ခမားတွေ့တဲ့အစီအစဉ်ကတော့မှန်ပါပြီဆိုပါတော့သို့တော့ကိုရန်ကြီးကမအေးရှင်ကိုကြိုက်လို့လှုပ်ပြီးထားပါတော့မအေးရှင်ကိုဘာကြောင့်နှစ်တရခံထားသလဲဗျ။ तू ကိုယ်တိုင်ကလင်းစင်သွားဖို့ရာတိုက်တွန်းနေမဟုတ်လား။ဒီကြံမှာ तू သိမှာပေါ့။ gain ခုကြည့်ပါလား။လင်းလောင်းကိုမတင်းကြိုခဲ့ပဲတော်တယ်ဖြစ်ခဲ့ပြီးကိုရန်ကြီးနဲ့မေမျိုးကိုလိုက်သွားမလို့တဲ့ဗျ။သူတို့ဖမ်းမယ်လို့တော့ရေထဲခုံဆင်းတိမ်မယ်လို့သိတာပဲ။ကျွန်တော်စောစောတည်းက तू နေရာပြောင်းနာကိုရိမ့်ပြီးလို့သူ့နားကိုကတ်နေတာပေါ့ဗျ။ကျွန်တော်ကသူ့နားမှာမရှိရင်ခုနှစ်ကဒီမှုပိတ်လိုက်ရတော့မှာပဲဟုတ်ရှင်းလင်းအောင်ပြောပြမှာပဲကျွန်တော်မှာနားလည်နိုင်တော့တည်း